ကျွန်တော်မှာရှိရဲ့အရာတွေနဲ့ပဲကျွန်တော်အကောင်းဆုံးကြိုးစားနေရတာမို့အကူကြီးကျွန်တော်ကိုကြတော့စူပါငေါက်ပါတင်ပေးပါအရာအလုံးတင်ပေးပါကျွန်တော်ဘက်ကအများအလက်ခံဖို့အတင်ပါလို့ဒါရိုက်တာဆရာစတီးကိုကျွန်တော်ပြောတယ်သူဘက်ကနေလည်းညီလေးရေဘာမှမပူနဲ့အဲ့အတွက်ကကြတော့အကူအကောင်းဆုံးတင်ပေးမယ်ကျွန်တော်ကကိုဟာကိုအရန်ချစ်တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကbody ကအစကျွန်တော် smart ကြပဲနေချင်တယ်ပြီးကြတော့အဝတ်အစားတွေကအစကျွန်တော် smart ကြပဲနေချင်တယ် smart ကြနေတဲ့လူတွေကိုတွေ့ရင်လည်းကျွန်တော်ကအရန်သဘောကြတယ်ကျွန်တော်ဖြစ်ချင်တာက boy မဟုတ်ဘူးကျွန်တော်က man ဖြစ်ချင်တာဗျအဲ့ဒါကြောင့်မို့ကျွန်တော်ငငယ်တည်းကအဲ့ကိုဟာရှိတဲ့အတွက်ကြောင့်မို့ကျွန်တော်နောက်ပိုင်းလည်းအဲ့လိုပဲသွားမှာပါမင်္ဂလာပါဟုတ်ကဲ့ပါအခုကကြတော့လေရုပ်ရှင်ကားရိုက်ဖို့အတွက်ကျွန်တော်တို့ပြင်ဆင်နေပါတယ်ဒီယုံတင်ကားအတွက်လည်းအချိန်တွေအများကြီးပြင်ဆင်ထားပါတယ်ဗျအခုကကြတော့ဒါရိုက်တာကကိုစတီးဗာပရိုဂျူဆာကကြတော့အမတီဗီကျော်ပါဗျဟုတ်ကဲ့ပါအခုရဲ့အမအောင်ဆုံးကားလေးပါဟုတ်ကဲ့ကျိုးတင်ပြင်ဆင်မှုတွေကကြတော့အများကြီးလှုပ်ထားတယ်ဘာလို့လဲဆိုတော့ကိုရဲ့ပထမဆုံးကားမို့လို့အရန်အားထည့်ထားတယ်ကိုဘက်ကလည်းပြီးကြတော့ဒီထွက်လာရင်လည်းပေါ့နော်ဒီရုပ်ရှင်ထွက်လာရင်လည်းအကောင်းဆုံးဖြစ်အောင်ပရိသတ်တွေစိတ်ကျေနပ်မှုအများဆုံးရရှိအောင်အကောင်းဆုံးပြင်ဆင်ထားပါတယ်ဒီ body တွေကအစပေါ့နော်ကျွန်တော်ဆို body ပိမ့်ပိမ့်ပပလေးဖြစ်အောင်ကိုလုပ်နေရတာအခုလည်း weight ထချနေရတော့အကကကြတော့ကျွန်တော်အတွက်ကကြတော့စိမ့်နေကြဘာလို့လဲဆိုတော့အကကျွန်တော်ဘလို့မှမရဘူးကတာမကတတ်တာမဟုတ်ဘူးဒါပေမဲ့ကောက်မကဖူးတာဒါပေမဲ့ကိုယ့်ဟာကိုဒီကာရက်တာနဲ့လိုက်ညီအောင်ကြတော့ကိုလှုပ်ရမယ်ဆိုပြီးမှအခုအကောင်းဆုံးပြင်ဆင်နေရပြီးကြတော့အကအတွက်လည်းခက်ခက်ခက်ခဲကိုလေ့ကျင့်နေပါတယ်အတွေ့အကြုံတိတွေအများကြီးရမယ်ဆိုတော့ရင်ခုန်သာတတ်စာရင်ကကြတော့ဒီရုပ်ရှင်ကားကြီးကိုယ့်ရဲ့ပထမဆုံးကားဆိုတော့ထွက်လာရင်ပရိသတ်တွေစိတ်ကျေနပ်မှုအများဆုံးရရှိပါမလားပေါ့သူတို့တွေအများဆုံးသူတို့တွေစိတ်ကျေနပ်ပါမလားဆိုတာကိုတွေးရင်းနဲ့ကိုက pressure တွေအများများတယ်ပြီးကြတော့ကိုနဲ့အတူတရုတ်ဆောင်ရမယ့် senior တွေအကြီးတွေနဲ့ဆိုတော့သူတို့လည်းအဆင်ပြေပါမလားပေါ့အမျိုးမျိုးတွေးရင်းနဲ့ကိုအတွက်အဲ့အတွက်အကောင်းဆုံးပြင်ဆင်ထားပါတယ်အဲ့အတွက်က item buy နဲ့ပတ်သက်ပြီးကြတော့ကျွန်တော်ကကြတော့ item buy နဲ့ပတ်သက်ပြီးကြတော့ကိုဟာကိုပေါ့နော်အယူတယောက်လို့ကိုယ့်ဟာကိုလိတ်ကျင့်မိရမန်ရှိမှာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကစကားမပြေဘူးတိုင်းရင်သားဆိုတော့အဲ့အားလေးတော့အခက်အခဲတော့ရှိရဒါပေမဲ့ကျွန်တော်ဒီကျွန်တော်တို့ကားရိုက်ဖို့အတွက်မြစ်တိမ်မှာဒါရိုက်တာဆရာစတီးကိုကျွန်တော်သူ့ကိုစကားပြောတယ်စကားပြောတဲ့အခါမှာအကောင်းဆုံးပေါ့နော်အပွင့်လင်းဆုံးသူ့ကိုပြောပြတယ်အကိုကြီးကျွန်တော်ကစကားတော့အဲ့လောက်ထိမပြေဘူးဒါပေမဲ့ကျွန်တော်တခြားတရုတ်ဆောင်တွေထက်စာရင်ကျွန်တော်မှာအားနည်းချက်တွေအများကြီးရှိတယ်အကိုကြီးပြီးကြတော့ကျွန်တော်ကသူများလိုတင်တန်းဆင်းလဲမဟုတ်ဘူးအပါတင်တန်းမှလည်းမတက်သာဘူးအဲအားကြောင့်မို့ကျွန်တော်မှာရှိရဲ့အရာတွေနဲ့ပဲကျွန်တော်အကောင်းဆုံးကြိုးစားနေရတာမို့အကိုကြီးကျွန်တော်ကိုကြတော့စူပါငေါက်ပါတင်ပေးပါအရာအလုံးတင်ပေးပါကျွန်တော်ဘက်ကအမြဲတမ်းလက်ခံဖို့အတင်ပါလို့ဒါရိုက်တာဆရာစတီးကိုကျွန်တော်ပြောတယ်သူဘက်ကနေလည်းညီလေးရေဘာမှမပူနဲ့အဲ့အတွက်ကကြတော့အခုအကောင်းဆုံးတင်ပေးမယ်သူဘက်ကနေလည်းအရန်နှွေးထွေးစွာကြိုဆိုရဲပြီးကြတော့အကောင်းဆုံးတင်ပေးမယ်ပြီးကြတော့ဒီလိုမျိုးတက်တစ်စတွေကိုအခုပေါ့နော်ပုံသူပုံတွင်းရင်ပုံတွင်းချင်းတို့မျိုးဖြစ်တယ်ပေါ့အဲ့အကြောင်းမို့ပို့ပြီးမှကြိုက်တယ်ညီလေးအဲ့အတွက်ဘာမှမပူနဲ့အခုအကောင်းဆုံးတာဝန်ယူပြီးမှတင်ပေးမယ်ပြီးကြတော့သူနဲ့လည်းတရက်တက်ချင်းပြီးမှပေါ့နော်တက်ချင်းပြီးမှဒီ item ဘိုင်းရဲ့ character ဘိုင်းရဲ့ကောင်းကောင်းလေးလိတ်ချင်းဖို့အတူကျွန်တော်အချိန်ပေးထားပါတယ်ဗျ character ဆရာစတီးကိုလည်းအရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒါပြန်ပြီးတော့ပြင်ဆင်ရမှာဆိုတော့ကိုယ့်ရဲ့စကားပြောတဲ့ဟာကိုအမှန်တရားချင့်နေရမှာပေါ့ဟုတ်တယ်ဟုတ်တယ်ဒီ language ဘိုင်းတွေပေါ့နော်ဒီစကားပြောတဲ့အပိုင်းတွေကိုကြတော့တော်တော်လေးကိုလိတ်ချင်းယူရမှာပါမစ္စတာဂျဲကနေတရုတ်ဆောင်ဖြစ်လာမယ်လို့တော့မျိုးလင့်ချက်တော့ရှိတာရှိရရှိရဘာလို့လဲဆိုတော့ကိုအဖြစ်ရှင်ဆုံးလဲတရုတ်ဆောင်ပဲဒီမစ္စတာလန်ချောင်းမှာမရှိချင်တာမို့အဲ့ဒီရှိချင်တဲ့ရခိုင်နှုန်းထက်တရုတ်ဆောင်ဘိုင်းမှာရှိချင်တာပိုများတယ်ဘာလို့လဲဆိုတော့ကျွန်တော်ကတရုတ်ဆောင်ကောင်းတယောက်ဖြစ်ချင်လို့ပါဗျကျွန်တော်မှာကြတော့စန်သားဆရာတွေကကြတော့အများကြီးပါဘာလို့လဲဆိုတော့ကျွန်တော်လူတယောက်နဲ့တွေ့တိုင်းသူရဲ့
ကောင်းကွက်တွေကိုကျွန်တော်ကြည့်ရပြီးကြတော့သူ့စီကနေတင်ယူလေ့လာမှုတွေအများကြီးလုပ်တယ်ပြီးကြတော့သူဘာဖြစ်သူဘာဖြစ်လို့ဒီလောက်ထိအောင်မြင်နေရလဲပေါ့ပြီးကြတော့သူနဲ့တွေ့တိုင်းအကုန်လုံးသူ့ရဲ့ကောင်းကွက်တွေစကားပြောပုံတွေကအစအကုန်လုံးအတူယူတယ်ပြီးကြတော့အများကြီးပေါ့ကျွန်တော်အကုန်လုံးစီကနေတင်စီယာမြင်စီယာကြားစီယာစီကနေအကုန်လုံးတင်ယူနေပါတယ်ဗျ ကိုကိုတိုင်ကဘယ်လိုမျိုးလုပ်မယ်လို့စဉ်းစားထားလဲဆိုတော့ဒီကာရက်တာဘိုင်းနဲ့ပတ်သက်ပြီးမှကြတော့ကျွန်တော်ကိုယ့်ရဲ့ကာရက်တာနဲ့ကိုအကြွေဒီရုပ်ရှင်စကားမှာကျွန်တော်ကကြတော့ဒီဂျန်တယ်မန်ပေါ့နော်လုံးဝစီးပွားရေးလုပ်ငန်းရှင်လူငယ်လေးဖြစ်တယ်ပြီးကြတော့ပေါ့ပေါ့ပါစမတ်ကြကြနေတတ်တဲ့လူငယ်တယောက်အနေနဲ့ကျွန်တော်ကတရုတ်ဆောင်ရမယ်ဆိုတော့ကျွန်တော်ဒီအတွက်ကိုကျွန်တ
်ကာရိုက်တာအတွက်ကကျတော့ကျွန်တော်အတွက်အရန်ကြီးအခက်ခဲတော့မဟုတ်ဘူးဒါပေမဲ့တခြားကာရိုက်တာတွေမှာအာတခြားပေါ့နော်ဂျုံဂျုံကြအရန်ဆင်းရဲတဲ့အရန်မွေးတေးရဲ့ကာရိုက်တာတွေမှာဖြစ်လာခဲ့ရင်လည်းကျွန်တော်အဲ့အတွက်အကောင်းဆုံးတွေပြင်ဆင်ထားပါတယ်ကျွန်တော်လာအဘလိုဘက်ကိုပူအားတမလဲဆိုတော့ကျွန်တော်ကဒီ drama ဘိုင်းရဲ့ action ဘိုင်းရဲ့ပေါ့နော်ပူအားတမလို့ထင်မိရပါအဲ့ drama ဘိုင်းမှာကိုက gentleman ဖြစ်ဖြစ်ဒီဆင်းရဲသားဖြစ်ဖြစ်ဘလိုမျိုးဖြစ်ဖြစ်ရတယ်ကျွန်တော်အတွက်ကကြတော့ drama ဘိုင်းတွေဆိုရင်ကျွန်တော်လည်းပူအားတမလို့ကိုဟာကိုထင်မိရပါပေါ့villain နဲ့လိုက်မယ်လို့ထင်မိလားဆိုတော့ကျွန်တော်ကvillain ကကြတော့အခုဒီခေတ်ဒီခါမှာကြတော့ villain ရေဆိုပြီးတတ်မှတ်တာတော့ဒီခေတ်လူငယ်တွေမှာကြတော့မရှိတော့ဘူးသူရဲ့တယောက်ဆောင်မိုက်တယ်ဒီလူအထာကြတယ်မိုက်တယ်အမျိုးတွေပဲဒီခေတ်မှာကြတော့အဲ့လိုမျိုးတွေပဲပူကြည့်သွားကြတော့ villain ဆိုလဲ villain ဆိုတဲ့အတိုင်းပေါ့နော်အခုကျွန်တော်လုပ်မဲ့ character လဲ villain ဘက်ကိုသွားတယ်ဒါပေမဲ့အရန်ကြီး villain တော့မဟုတ်ဘူးအကုန်လုံးအတွက် look up ပေးထားတာပေါ့နော်ဒီ villain ဘက်ကိုလဲ a little လေးတော့သွားပါတယ်like မယ်လို့ယုံကြည်ပါတယ်ဘာပဲဖြစ်ဟုတ်ကဲ့ပါဒီရုပ်ရှင်ကားနဲ့ပတ်သက်ပြီးမှကြတော့ကျွန်တော်တို့တွေအကုန်လုံး schedule ချပြီးမှအကုန်လုံးပြင်ဆင်ထားတာကကြတော့နောက်လ February 5ရက်နေ့ပေါ့နော်ကျွန်တော်တို့တွေစရိုက်ပါတော့မယ်ပြီးကြတော့ဘေးချိန်ထွက်မှန်လဲဆိုတာကကြတော့ကျွန်တော်တို့တွေအဲ့ချိန်မှာကြတော့ confirm တော့မလုပ်ရသေးဘူးဒါပေမဲ့5ရက်နေ့မှာကြတော့စလုပ်မယ်ပြီးကြတော့ကျွန်တော်ကအရန်မကြဘူးလို့ထင်တာပဲဘာလို့လဲဆိုတော့သူတို့လည်းအမြဲတမ်းစူးစမ်းနေတော့ဒါရိုက်တာတွေလည်းသူတို့လည်းသူတို့အလုံးနဲ့သူတို့အရန်စူးစမ်းတယ်ပရိုဂျူဆာတွေလည်းသူတို့အလုံးနဲ့သူတို့အကောင်းဆုံးစူးစမ်းနေရဲဆိုတော့အရန်တော့မကြဘူးလို့ကျွန်တော်ထင်မိတယ်။ဟုတ်ကဲ့ပါဒီကျွန်တော်ရဲ့အကောင့်ပါပေါ့နော်ဒီကျွန်တော်ငယ်ငယ်ကလေးကနေပြောင်းလဲလာမှု body ကအစရုပ်ရည်ကအစပြောင်းလဲလာမှုတွေကျွန်တော်တင်ထားတယ်တင်ထားတဲ့အခြေအနေမှာတချို့comment တွေကနေအစပေါ့နော်အပြီးကျတော့ messenger box တိသူတို့တွေလာပြောကြတယ်အဲ့လိုဖြစ်လာအောင်ကျွန်တော်မှာအများကြီးဒီအနစ်နာခံမှုတွေပြီးကျတော့တီးခတ်မှုတွေပေါ့နော်ဘယ်လိုပြောရမလဲအနာခံမှုတွေအများကြီးကျွန်တော်အရင်ခံပြီးမှလှုပ်ထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်ငငယ်ကလေးကနေကျွန်တော်ရဲ့ခံယူချက်တခုကကျွန်တော်အသက်ကြီးလာတဲ့အချိန်မှာအသက်30ပေါ့နော်အဲ့လိုမျိုးနေရာတခုအသက်အရွယ်တခုရလာတဲ့အခါမှာကျွန်တော်ကကိုယ့်ဟာကိုအရန်ချစ်တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကဘော်ဒီကအစကျွန်တော်စမတ်ကြကြပဲနေချင်တယ်ပြီးကြတော့အဝတ်အစားတွေကအစကျွန်တော်စမတ်ကြကြပဲနေချင်တယ်စမတ်ကြကြနေတဲ့လူတွေကိုတွေ့ရင်လည်းကျွန်တော်ကအရန်သဘောကျတယ်ကျွန်တော်ဖြစ်ချင်တာကဘွိုင်းမဟုတ်ဘူးကျွန်တော်ကမန်ဖြစ်ချင်တာဗျအဲ့ဒါကြောင့်မို့ကျွန်တော်ငငယ်တည်းကအေးဂိုးဟာရှိတဲ့အတွက်ကြောင့်မို့ကျွန်တော်နောက်ပိုင်းလည်းအဲ့လိုပဲသွားမှာပါဟုတ်ကဲ့ပါအဲ့တော့အခုချိန်ဒီကိုယ့်ရဲ့ပြောင်းလဲမှုတွေကနောက်ထပ်အောင်ဆိတ်တိုင်းကျနေပြီလေစိတ်တိုင်းကျမှုရရှိခဲ့လားသူ့ရဲ့ပြောင်းလဲမှုအဆင့်ဆင့်ပေါ့ဗျဟုတ်ကဲ့ကျွန်တော်ဒီအခြေအနေထိကကျတော့ကိုယ့်ရဲ့စိတ်တိုင်းကျမှုဆိုတာကကျတော့ကိုယ့်ရဲ့ပြောင်းလဲမှုစိတ်တိုင်းကျမှုဆိုတာကကျတော့မရှိသေးပါဘူး။ဘာလို့လဲဆိုတော့ဒီထက်ပိုကောင်းတဲ့အခြေအနေကိုတက်လှမ်းနိုင်အောင်ကျွန်တော်အများကြီးစူးစမ်းနေပါတယ်။ကိုယ့်ရဲ့ဒီစိတ်ပိုင်းဆိုင်ရာကောရုပ်ပိုင်းဆိုင်ရာကောအများကြီးကျွန်တော်ဒီထက်ပိုကောင်းအောင်ကျွန်တော်စူးစမ်းနေပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ထပ်ပြီးကျတော့ကျွန်တော်ကအခုဒီတယောက်ဆောင်တယောက်လုံနေတဲ့အတွက်ကြောင့်မို့ပေါ့နော်ကျွန်တော်ဒီ character နှစ်ပိုင်းနဲ့ပတ်သက်ပြီးမှကျွန်တော်ပြောလာတဲ့ကလတ်လာတဲ့ဒီ character နဲ့ပတ်သက်ပြီးမှကျွန်တော် body လေးတွေကို
အမျိုးမျိုးပေါ့နော်အကြေးရဝတင်လဲဝမယ်ပိန်တင်လဲပိန်မယ်တောင်းတတင်းတင်းဖြစ်ရင်လဲတောင်းတတင်းတင်းဖြစ်လိုက်မယ်ပေါ့အဲ့လိုမျိုးအရင်ကျွန်တော်အရန်သွားမယ်ပေါ့အလုံးတဘောအရကျွန်တော်အကောင်းဆုံးပြောင်းလဲမှုတွေပြုလုပ်သွားမယ်ပြီးကြတော့ကျွန်တော်အသက်အရွယ်တစ်ခုရလာတဲ့အခါမှာကျွန်တော်ဒီ body ကိုစမတ်ကြကြပဲကျွန်တော်နေချင်ပါတယ်ဗျအဲ့အတွက်ကျွန်တော်အများကြီးလဲစဉ်းစားထားပါတယ်ပြီးကြတော့စိတ်ခွန်အားတွေဖြစ်အောင်လဲကိုယ့်ဟာကိုယ်အမြဲတမ်း motivation နဲ့ယူနေပါတယ်ဗျโอเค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 ဒီပုံနဲ့ပတ်သက်ပြီးမှကျတော့ပုံတင်တဲ့အခါမှာကျွန်တော်ကကျတော့အရင်ကပတ်ဝန်းကျင်ကိုအရန်ဂယူဆိုင်ခဲ့တာပတ်ဝန်းကျင်တစ်ခုခုပြောမယ်တစ်ခုခုလူများတွေကြဲရဲမယ်ဆိုရင်ကျွန်တော်တေမလောက်အောင်ကြောက်တယ်ပြီးကျတော့အရန်လည်းရှက်တယ်ပြီးကျတော့ဒီကျွန်တော်အသက်ကြီးလာတဲ့နောက်ပိုင်းမှာအသက်အရွယ်တစ်ခုရလာတဲ့နောက်ပိုင်းမှာကျွန်တော်အလုပ်တွေလုပ်ရတယ်ပြီးကြတော့ဒီဆက်ပြိုးရေးနဲ့ပတ်သက်ပြီးမှကျွန်တော်ကဆက်ပြိုးရေးကြောင်းစင်းဆိုတော့အလုပ်တွေလုပ်ရတဲ့အခြေအနေမှာအရန်ကြီးအသက်အခံတွေများတယ်ပတ်ဝန်းကျင်တွေကအသက်အခံတွေချိုးနှိမ်မှုတွေအများကြီးခံစားရတယ်ပြီးကြတော့ဒီအနုပညာလောကထဲရောက်လာရင်ကသူ့ဟာနဲ့တူလဲအသက်အခံတွေအများကြီးခံစားရတဲ့အခြေအနေမှာနောက်ဆုံးကျွန်တော်ပေါ့နော်ကိုကိုတိုင်တီးလိုက်ရတော့အော်ဘာပဲဖြစ်ဖြစ်ပတ်ဝန်းကျင်ကအမြဲတမ်းသူ့ဟာနဲ့သူကိုကောင်းတာလို့ရင်ကောင်းတာပြောမယ်မကောင်းတာလို့ရင်လည်းမကောင်းတာပြောမယ်ပြီးကြတော့ကိုကောင်းအောင်နေရင်လည်းမကောင်းတဲ့လူကမကောင်းတာပဲမြင်မှာပဲပြီးကြတော့အဓိကအချက်ကကြတော့ကိုကိုယ်တိုင်ကောင်းနေဖို့အရေးကြီးရယ်ကိုကိုယ်တိုင်အကောင်းဆုံးဖြစ်နေဖို့အရေးကြီးရယ်ဆိုတာကျွန်တော်တီးလိုက်ရတယ်အဲ့အချိန်မှာကျွန်တော်ဒီမစ္စတာပြိုင်ပွဲတွေပြိုင်လာတဲ့အချိန်နေမှာကိုရဲ့ဆုံးဖြတ်ချက်နေပေါ့နော်ဘာလို့လဲဆိုတင်မယ်ဘာပဲဖြစ်တရားကကြတော့တင်တဲ့ chain တခါကြရယ်ကိုအိမ်ထောင်ပြူသွားတဲ့အခြေအနေကြရင်ပေါ့နော်အသက်ကြီးလာရင်ကြရင်ဩအခုဒီလိုတွေလုတ်ခဲ့ပါလားဒီလို body နဲ့ဒီလိုတွေနေခဲ့ပါလားဆိုတာကိုအမြဲတမ်းအမှတ်ရစေဖို့အတွက်ကျွန်တော်တင်ထားတာပါဟုတ်ကဲ့ပါကောင်းမလေးတွေလည်းဒီလိုမျိုးအားပေးတဲ့အတွက်အရန်လည်းကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကယောက်ျားဖြစ်နေတဲ့အတွက်ကြောင့်မို့ကောင်းမလေးတွေအားပေးတာတော့မြင်ရင်ပိုပြီးမှပြောပါရဲပြီးကြတော့ထုံင်းတူဆိုပါပဲကောင်းလေးတွေတွေ့အားပေးရလဲ sporting ပေးရလဲမြင်ရင်အရန်ပြောပါရဲလို့ပြီးကြတော့ဒီ man တွေကိုအကုန်လုံးကိုဖြည့်ပေးရကကြတော့ကျွန်တော်ကကြတော့ဘာလို့လဲဆိုတော့ကျွန်တော်တခါတလေဆိုအလုပ်တွေအရန်ပြီးစီးရမအားဘူးတခါတလေဆိုအလုပ်ကပြင်ပန်းလာတဲ့အချိန်တွေမှာဆိုအရန်အိတ်ချင်တယ်အရန်အိတ်ချင်တဲ့အချိန်တွေမှာအရန်ပြင်ပန်းတယ်အဲ့ရတဲ့ရောက်ရင်ဖုန်းကိုကြည့်လိုက်ရင်သူတို့က man တွေအရန်ရေးထားတော့ဘာပဲဖြစ်ကျွန်တော်ဘလောက်ကြည့်ပြင်ပန်းနေရင်တောင်မှသူတို့ကိုအချိန်ပေးပါတယ်သူတို့ကိုအမြဲတမ်းတတိယပါတယ်ချစ်နေပါတယ်တန်ဖိုးထားပါတယ်ဆိုတော့ကျွန်တော်က message လေးကိုပေးချင်လို့အမြဲတမ်းကျွန်တော်မအားရင်တောင်မှကျွန်တော် reply လေး comment တွေပြန်ပေးဖြစ်တယ်တချို့ messenger မှာလာပြောတဲ့အချိန်နေကြတော့ messenger မှာကြတော့အမြဲတမ်းပြောနေတဲ့လူတွေအများကြီးဆိုတော့တယောက်ချင်းကို reply မပြန်ဖြစ်မိဘူးပြန်ဖြစ်နိုင်တယ်လို့အမြဲတမ်းပြန်ပေးဟုတ်ကဲ့